အားလက်ချိန်မှာခွေးနဲ့အတူလမ်းလျှောက်ဒါမှမဟုတ်ရုပ်ရှင်ကြီးနေတက်တဲ့ဇာစီတယောက်တေဇာပေါ့မန်ယူရဲ့ဖိအားကိုခံနိုင်ရရှိလိမ့်မယ်။မိတ်ဆက်များအားလုံးမင်္ဂလာပါခင်ဗျာ။မန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။မန်ချက်စတာယူနိုက်တက်လို့ကမ္ဘာအကြီးမားဆုံးကလပ်အသင်းတစ်ခုမှာကစားရတာကတကယ်ကိုပဲဖိအားများလွန်လှပါရစေ။မြန်မာနဲ့ပြောင်းရွှေ့ခြင်းနဲ့ရောက်လာပြီးနောက်ဒီလိုဖိအားထန်နေကြောင့်ပုံမှန်ခြေစွမ်းအောက်ရောက်ပြီးထင်းတလုံးမဖြစ်ခဲ့တဲ့ကစားသမားတွေကလည်းတပုံကြီးပါပဲ။ပြီးခဲ့တဲ့ရာသီတုန်းကလည်းအက်တလန္တာအသင်းကနေပေါင်တန်း80ကျော်နဲ့ Ultra 4ကိုရောက်လာတဲ့တိုက်စစ်မှုတွေရာမက်ခွိုင်လန်းဟာလည်းသူ့ရဲ့ပထမဆုံး Premier League သွင်းကိုရရှိဖို့14ပွဲတိတိဆောင်ဆိုင်ခဲ့ရပါတယ်။အဲဒီမတိုင်ခင်မှာခွိုင်လန်းဟာမီဒီယာတွေရဲ့ပြင်းပြင်းထန်ထန်ဝေဖန်ခြင်းကိုခံခဲ့ရပါတယ်။ဒီနေရာဒီမှာ Serie A Club Bologna အသင်းကနေပေါင်35တန်းနဲ့ Ultra 4ကိုရောက်လာခဲ့တဲ့တိုက်စစ်မှုရိုးစွားစားစီကတော့သူ့ရဲ့တရဲနေကစားသမားဘဝပထမဆုံးပွဲအဆင့်မှာကလေးက Premier League သွင်းကိုရရှိသွားခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်ဟွာလန်လို့မဟုတ်ပဲဇာစီအပေါ်ကြားရောက်နေတဲ့မီဒီယာဖီးယားတွေကလည်းယောနေသွားပါလိမ့်မယ်။နောက်ပြီးဇာစီမှာယူနိုက်တက်လိုအသင်းကြီးအတွက်ဖီးယားကင်းကင်းကစားနိုင်တဲ့စွမ်းရည်တစ်ခုကိုလည်းပိုင်ဆိုင်ထားပါသေးတယ်။အဲ့ဒါကတော့သူ့ရဲ့တည်ငြိမ်မှုပါ။ဇာစီကမီဒီယာတွေနဲ့အင်တာဗျူးစဉ်ပထမပွဲမှာပထမဂိုးသွင်းယူနိုင်ခဲ့တာကကိုပခုံးမော်ကဖီးယားကြီးကြာသွားသလိုပါပဲ။ဒါပေမဲ့ဆက်လုပ်ပြနေရအောင်ပါပါ။နောက်ပွဲတွေအတွက်ဆက်လက်ပြင်ဆင်သွားမှာပါ။ကျွန်တော်အသွင်းကိုပြန်ကြည့်ခဲ့ပြီးပါပြီ။တိတ်တော့မစိုးပါဘူးလို့ဆိုခဲ့ပါတယ်။နောက်ပြီးမြခင်စိမ့်နဲ့ဝေးကွာနေချိန်မှာဘာရီလုံးနေတက်တယ်ဆိုတဲ့မိကုံးအပေါ် dash တိုက်စစ်မှုကတိတ်တော့မရှိပါဘူးကျွန်တော်မှခွေးတကောင်ရှိပါရင်သူနဲ့လမ်းလျှောက်ထွက်တက်ပါရင်အိမ်မှာ time TV ဇလန်းတွေကြည့်တက်ပါရင် PlayStation ကစားတက်ပါရင် then Anvela Academy ဇလန်းတွဲကိုကြည့်ပြီးတာတိတ်မကြသေးပါဘူးအဆုံးသက်ကတိတ်တော့မမိုက်ပါဘူးဒါပေမဲ့ကျွန်တော်ကတော့ကြိုက်ပါတယ်ကောင်းပါတယ်လို့ဆိုခဲ့ပါတယ်ဒါကြောင့် Manchester ညနေခင်းသတင်းဌာနတို့လိုနာမည်ကြီးသတင်းဌာနတွေကတော့ဇာစီအနေနဲ့တည်ငြိမ်လွန်းလာကြောင်း United ရဲ့ဖိအားကိုတေချာပေါက်ကင်တွယ်နိုင်မှာလိမ့်မယ်ဆိုပြီးချီးကျူးနေကြပါတယ်